အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ Excel အခမဲ့လေးလာကြမယ်သင်ခန်းစာမှာပြန်လည်ကြိုဆိုပါရဗျကျွန်တော်သင်ခန်းစာမတင်တာလဲကြာပြီဘာလို့လဲဆိုတော့ကျွန်တော်အလုပ်အကြောင်းမလို့ပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဒီနေ့ဘာတင်မလဲဆိုတော့ Excel tab ဆိုတာဘာလဲပေါ့နော် Okay အဲ့ဒီ Excel tab ကကျွန်တော်ပြောရရင်ဒါ user interface ပဲပေါ့နော် Okay အဲ့ဒါဆိုရင် Excel tab ကဘယ်ဟာလဲဒီထဲဟာတွေက Excel tab ဆိုတာဘယ်ဟာကိုခေါ်တာလဲဘယ်ဟာ Excel tab လဲဆိုတော့ကျွန်တော်တစ်ချက်လောက်ပြောပြမှာပေါ့နော် Okay ပထမဆုံးအနေနဲ့ကျွန်တော်အခုဒါမြင်နေတဲ့ဒီ home ပေါ့နော်ဒီ home မှာဘာကိုပြောရလဲဆိုတော့ကျွန်တော်ပြောရမယ်ဆိုရင်ဒါ tab ပဲပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဥပမာအဖြစ်ပြောမယ်ဆိုရင်ဒါ home tab ပေါ့နော် Okay ဒီဘက်မှာရှိတဲ့ဟာတွေကလည်းဒါလည်း tab တစ်ခုပဲပေါ့နော် Okay ဒါ insert tab page layout formula ပေါ့နော် Okay ဒီဟာတွေဒီအတန်းတွေထဲမှာရှိတဲ့ဟာတွေကဒါ tab တွေပေါ့နော် Okay ဒီမှာဒီလေးတော့ queen အနီထဲမှာရှိတဲ့ဟာတွေအကုန်လုံးကဒါပါတယ်လဲဆိုတော့ဒါ tab တွေပဲဖြစ်ပါတယ်เนาะကျွန်တော်တို့ဒီမှာဒီ tab တွေကပါတယ်လဲဆိုတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီမှာ home tab ရှိမယ် insert tab ရှိမယ် page layout tab ရှိမယ် formula tab ရှိမယ် data tab ရှိမယ် review tab ရှိမယ် view tab ရှိမယ်ပေါ့เนาะ okay အဲ့ဒါတွေပဲဖြစ်ပါတယ်ဘာဖြစ်လို့ဒီ tab တွေပြောရလဲဆိုတော့ကျွန်တော်တို့ဒီမှာဒီ home tab တခုအတွင်းထဲမှာဒီမှာတွေ့ဟာတွေအများကြီးရှိတယ်သူ့ရဲ့သုံးလို့ရတဲ့ဒီ command လေးတွေပေါ့နော် command လေးတွေဘာတွေလဲဆိုတော့ကျွန်တော်ပြီးတိုင်းဆက်ပြီးတော့ရှင်းပြပေးမယ်ပေါ့နော် okay ဒါ Excel tab ဆိုတော့ဘာလဲဆိုတော့ဒီအပေါ်မှာရှိတဲ့ဟာဒီ file ကလည်း file tab လို့လည်းခေါ်လို့ရတယ်နော် okay ဒီဘက်က home tab insert tab page layout tab formula tab data tab review tab view tab ဒီထဲမှာtab တစ်ခုရှင်းစီမှာသူ့ရဲ့ command တွေအများကြီးတော့ရှိတယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်တို့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီမှာ active tab တဲ့အသက်ဝင်နေတော့ tab တနည်းအားဖြင့် select ပေးထားတဲ့ tab ပေါ့နော်အဲ့ဒါဘာကိုပြောရလဲဆိုတော့ဥပမာဖြစ်ကျွန်တော်ဒီမှာတစ်ချက်လောက်ပြ Okay active tab ဆိုတာဘာကိုပြောရလဲဆိုတော့ဒီမှာကျွန်တော်ဒီမှာ active tab ဆိုတာဒီမှာကျွန်တော်ဒီမှာဒီ home ကိုနှိပ်လိုက်မယ်ဆိုရင်ဒီ home မှာ active tab ဖြစ်ပြီး insert ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ insert tab က active tab ဖြစ်သွားတယ်ပေါ့နော်page layout tab ဒီမှာ formula tab ဒီမှာ home tab select ပေးလိုက်တဲ့နဲ့ဒါသူက active ဖြစ်ပြီဆိုရင်ဒီမှာဒီအောက်မှာသူနဲ့သက်ဆိုင်တဲ့ command လေးတွေဒီမှာအများကြီးပေါ်လာတယ်ပေါ့နော်ဒီမှာpage တို့ဘာတို့ဒီမှာfont တို့ဘာတို့ပြောင်းနေတာဒါဘယ် tab ထဲမှာရှိရလဲဆိုတော့ home tab ထဲမှာရှိပါတယ် okay ဒီမှာ insert tab အဲ့ဒါတွေကဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒါ active tab လို့ခေါ်တယ်နော်ဒီမှာကျွန်တော်နှိပ်လိုက်တဲ့နေ့ဒီမှာဒါ home tab ကို active ဖြစ်ပြီး select ပေးလိုက်တယ်ပေါ့နော်နှိပ်လိုက်တဲ့နေ့ဒီမှာ select ပေးလိုက်တာသူ့ထဲမှာဘာတွေပါလဲဆိုတော့တွေ့ရတာပေါ့ဒီ insert tab လေးဒီမှာဒါနော်မတူဘူးနော်ဒီမှာနော်သူ့ရဲ့ command လေးတွေဒီမှာ insert tab active ပေးလိုက်ရင်နှိပ်လိုက်ရင် select ပေးလိုက်ရင်ပေါ့နော်ဒီမှာဒီလိုဖြစ်သွားတယ် page layout ရောအတိုင်းပါပဲ formula ရော data ရော review ရော view ရောအကုန်လုံးပဲအဲ့လိုမျိုးပဲဖြစ်ပါတယ်နော်ဒါ active ဖြစ်သွားတာပေါ့ဒီမှာနှိပ်လိုက်တဲ့နေ့သူကactive ဖြစ်ပြီး active ဖြစ်တဲ့နဲ့ဒီအောက်မှာသူနဲ့သက်ဆိုင်တဲ့ command လေးတွေပေါ်လာတယ်ပေါ့နော် okay အဲ့ဒါဘာကိုပြောရလဲဆိုတော့ tab တွေ active ဖြစ်တာပေါ့နော်ဒါ home tab ကို active ထားတယ်လို့ခေါ်တယ်နှိပ်ပေးထားတယ် select ပေးထားတယ်ပေါ့နော် okay ဒါခုနကျွန်တော်ပြောတဲ့ဒီ active tab ဆိုတာဘာကိုပြောရလဲဆိုတော့ဒီမှာကျွန်တော် select ပေးလိုက်တယ်နှိပ်ပေးလိုက်တယ်ရွေးထားတယ်ပေါ့နော်ကျွန်တော်ရွေးထားတဲ့ဟာဆိုရင်ဒါ home tab ပဲ insert tab နဲ့ insert tab active tab ဖြစ်နေမှာပေါ့နော်အဲ့လိုမျိုးပဲဖြစ်ပါတယ် okay နောက်တစ်ခုကဘာကိုပြောရလဲဆိုတော့ကျွန်တော်တို့ဒီမှာဘာကိုပြောရလဲဆိုတော့ okay home tab အတွင်းရှိ command အသုံးအဆောင်များတယ် okay home tab အတွင်းရှိဆိုတာဘာကိုပြောလဲဆိုတော့မှာ home က active ဖြစ်နေတယ် active tab ဖြစ်နေတယ်အဲ့ဒီ home tab အတွင်းထဲမှာရှိတဲ့ဒီမှာpage တို့ဒီ card တို့ဒီ copy တို့ဒီမှာ font size ပြောင်းနေတာတို့ဘာတို့ကအဲ့ဒါဘာကိုပြောရလဲဆိုတော့ home tab အတွင်းထဲမှာဒါ command လို့ခေါ်တယ်ပေါ့နော်ဒါ command လေးတွေလို့ခေါ်တယ်ပေါ့နော် okay ဒီတော့ကွအနီအတွင်းထဲမှာရှိတဲ့ဟာတွေအကုန်လုံးကဘာကိုပြောရလဲဆိုတော့ home tab ရဲ့ command တွေသူရဲ့အသုံးအဆောင်လေးတွေပေါ့နော်သူရဲ့ area လေးတွေပေါ့အဲ့လိုမျိုးပုံစံပဲဖြစ်ပါတယ် okay ဥပမာအဖြစ်ဘယ်လိုမျိုးပုံစံလဲဆိုတော့ကျွန်တော်တစ်ချက်လောက်တွားပြမယ်နော်ဒီတော့ဆရာဒါ user interface ပဲရှိတယ်မလို့ကျွန်တော်ဒီတိုင်းအမြန်လေးမှတ်ထားလို့ရအောင်လေးပဲသူ့ရဲ့အခေါ်အဝေါ်အသုံးအနှုန်းလေးပဲ
တိစေရှင်ယုံလေးပဲပေါ့နော်ဒါ user interface တခုချင်းစီလဲကျွန်တော်ပြီးကြရင်ကျွန်တော်ကတင်ပေးမှာပဲဖြစ်ပါတယ်ပေါ့နော်user interface တခုချင်းစီလဲတခုချင်းစီကိုကျွန်တော်အသေးစိတ်လက်တွေ့သွားမှာပေါ့နော်လောလောဆယ်တော့ user interface အပိုင်းပဲmix up ပေးတာပေါ့နော်အဲ့လိုမျိုးသဘောပါပဲ okay ကျွန်တော်တို့ home tab အတွင်းထဲမှာရှိတဲ့ command တွေကဘာကိုပြောရလဲဆိုတော့ကျွန်တော်ဘာကိုပြောရလဲဆိုတော့ဒီမှာဒီ home tab ထဲမှာဒီမှာ paste ကျွန်တော် copy လုပ်လိုက်တဲ့အချိန်မှာပြန်နေရာပြန်သွားရှာတဲ့အချိန်မှာ paste လုပ်တဲ့ဟာဒါလည်းဒီ home tab အတွင်းထဲမှာပဲရှိတယ်ဒါ home ရဲ့ command ပဲပေါ့နော် home tab command ဒီမှာ cd cut ဒီမှာ copy ဒီမှာဘာပြောရလဲဆိုတော့ format painter ဒီမှာ not ကွာဒီမှာကျွန်တော်တို့ဒါ calibrate ဆိုတာဘာပြောရလဲဆိုတော့ font ပဲပေါ့နော် font ရဲ့နာမည်ပဲဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ဒီကောင်က auto ထားတာဒါ default font ပေါ့နော်ကျွန်တော် excel ထဲဝင်လိုက်တာနဲ့ default font ကဒီ calibrate ဆိုပြီးတော့တွေ့နေရလိမ့်မယ်ဒါပေမဲ့တခြား soji တို့ပြည်တော်စုတို့မရှိဘူးလားဆိုတော့ရှိပါတယ်ကျွန်တော်ဒီမှာဒီ down arrow တေးသေးလေးပေါ့နော်အဲ့ဒီ arrow ဒါ down arrow တေးသေးလေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ရအောင်နှိပ်ပြီးနေဒီမှာကျွန်တော်ဒီမှာ default font ကဒီမှာဒီ delivery ပေါ့နော်ဒီအောက်မှာရှိတဲ့ဟာတွေအကုန်လုံးကဒါ font တွေပဲသုံးလို့ရတယ်အားလုံးကမြန်မာလည်းရှိမယ် English လည်းရှိမယ်ပေါ့နော်ကျွန်တော်အကုန်လုံးသုံးလို့ရတယ် A to Z ပေါ့နော်အစင်လိုက်စီပြီးတော့ဆိုတော့ကျွန်တော် soji ကိုရွေးချယ်နေဆိုရင်တော့ soji က Z ဆိုတော့ option မှာရှိနေလိမ့်မယ်ပေါ့နော်အဲ့လိုမျိုးပုံစံဒါဘာလဲဆိုတော့ဒါfont command ပေါ့နော်ကျွန်တော် Photoshop တင်ဖို့တဲ့လို့ဆိုတိမှာပါ tool လေးတွေပေါ့နော်ဟိုရွှေ့လို့လို့ရတဲ့ဟာဆိုရင် move to ကျွန်တော် crop ဖို့အတွက်ဆိုရင်ပုံဖြစ်ပါဖြစ်တခု crop ဖို့ဆိုရင် crop to ကျွန်တော်စာရေးမယ်ဆိုရင် tag to အဲ့လိုမျိုးပုံစံတော့ tool လို့မခေါ်ဘဲနဲ့ command လို့ပဲခေါ်တယ်နော် command လို့ပဲအခေါ်များတာကျွန်တော်ဒီ office ထဲမှာပေါ့နော် okay Microsoft Office ထဲမှာပေါ့နော် Microsoft Office က Microsoft Word လည်းပါမယ် PowerPoint လည်းပါမယ် Excel လည်းပါမယ်ပေါ့နော်အဲ့ဒါကျွန်တော်တခြားဟာတွေလည်းအများကြီးပါတယ်အဲ့ဒါကျွန်တော်က Office လို့ခေါ်တယ်နော် okay အဲ့ဒါဆိုရင်ဒါကျွန်တော်ကဒီမှာhome tab အတွင်းထဲမှာရှိတဲ့ command လေးတွေဒီမှာ insert tab အတွင်းထဲမှာရှိတဲ့ဒီ command လေးတွေဒါတွေဘယ်လိုသုံးတာလဲအဲ့ဒါတွေအသေးစိတ်သုံးဖို့အတွက်ကျွန်တော်တို့လာမယ့်သင်ခန်းစာချင်း page ဘာတွေလဲဘယ်လိုနေရာမှာသုံးတာလဲဘာလို့သုံးတာလဲ cd cut တော့ပဲဒီ copy ရောပဲတင်လေးလာဖူးပြီးသားတချို့ mix တွေလေးလာဖူးပြီးသားဆိုရင်ဒါတွေကတိပြီးသားဖြစ်မှာပေါ့နော်ဒီမှာဒီအောက်ဟာတွေကဘာတွေလဲဘိုးတို့ဒီ Italy's တို့ပြီးတော့ဒီမှာ underline တို့အဲ့ဒါတွေကဘယ်လိုနေရာမှာသုံးတယ်လဲဆိုတော့တခုချင်းစီအသေးစိတ်ကအစကျွန်တော်ပြန်ပြီးတော့အစနဲ့ပြန်စပေးမယ်လောလောဆယ်ကတော့ user interface အသုံးပြုသူအတွက်အခေါ်အဝေါ်လေးတွေပဲအရင်ပြောပြသွားတာမလို့ပေါ့နော်အဲ့ဒါဆိုရင်mix တွေတော့ဒီ home tab အတွင်းထဲမှာရှိတဲ့ command တွေဟာဘာတွေလဲဆိုတာ mix တွေတော့တိသွားပြီလို့ကျွန်တော်ယုံကြည်တယ်ကျွန်တော်အဓိက page နဲ့ message ပါလဲဆိုတော့ဒီ home tab အတွင်းထဲမှာရှိတဲ့ဟာတွေအကုန်လုံးခြုံငုံပြီးခေါ်ရမယ်ဆိုဘယ်လိုခေါ်ရတာလဲဘယ်လိုခေါ်မှာလဲဆိုတာမသိမှဆိုလို့ဒီအားလုံးကကျွန်တော် home tab အတွင်းထဲမှာရှိတဲ့ဒီ comment လေးတွေပေါ့နော်ဒီမှာ font ရွေးရဆိုရင် font comment bold လို့ရဆိုရင် bold comment အဲ့ဒါလေးတွေအများကြီးပေါ့နော် okay ကျွန်တော်နောက်ကျရင်တင်သွားတဲ့အချိန်ကျရင်ဘာပြောသွားတာလဲဆိုတာ mix တွေလို့နားမလည်မှဆိုလို့ကျွန်တော်ဒီ user interface ကိုအရင် mix up ပြသွားတာမျိုးဖြစ်ပါတယ်ပေါ့နော် okay mix တွေတို့မမီဘူးကျွန်တော်တင်တာမြန်တယ်ဆိုရင်ကျွန်တော်ဒီအောက်က command box ထဲမှာကျွန်တော်လာပြီးတော့အကြံပြုနိုင်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာဒီလောက်ပဲပေါ့နော်ဘာလို့လဲဆိုတော့ဗီဒီယိုအရင်ရှေ့တော့ရင် mix တွေတို့အတွက်ညီငွေဆရာတွေပဲဖြစ်နေမှာဆိုဗီဒီယိုဒီလောက်နဲ့ပဲရက်လိုက်ရအောင်နော်နောက်သင်ခန်းစာကြိုင်ပြန်လဲတွေ့ကြရအောင် okay အစမပြေတာ share လဲကျွန်တော် command box မှာ command လေးချန်ထားခဲ့နိုင်တယ်အားလုံးအဆင်ပြေပါစေဗျာ